တော့ကျွန်တော်ခံစားနာပေါ့ဘယ်နေပါလဲအဲပေးတဲ့အတွက်ထူးခြားကြဆိုတော့ဘယ်လိုတော့မရှိပါဘူးကျွန်တော်နိုင်ငံသားကဒီထိုင်းမင်းသမီးလေးနဲ့ပထမဆုံးကြိုးဆောင်လုပ်ထားရတယ်အဲဆိုတော့သူနဲ့အလုပ်ကြည့်တွေ့လို့ရတယ်အမှတ်တရလေးရှိတယ်ဒါလေးအစ်စ်ကလေးတော့ဖြစ်တော့ပေါ့ကွာအဲသူကဟိုရိုးရိုးကြောက်စရာကောင်းတဲ့တဲကမဟုတ်ဘူးသူကြီးစရာကောင်းတဲ့တဲကမြန်မာကောင်းမှဆိုတော့နည်းနည်းရှားတယ်လို့ပြောရမှာပေါ့ဒီအဲ့ဒီမှာကျွန်တော်ထိုင်းမင်းသမီးပါတယ်ပြီးတော့အဲအဲ့ကားတန်းမှာဆိုလို့ချင်းအဲဆိုတော့ဥပယံမင်းသားဆိုတော့အဲ့ဒါလေးတော့အသက်ဆန်းဖြစ်ပါတယ်သူကအရန်တော်ပါတယ်အရန်တော်ရယ်ဆိုတာကအဲစနစ်ကြရယ်သူတို့ရှင်မှာဆိုလို့ချင်းဒီလူပညာအကြောင်းကနေစနစ်တကျသင်ပြီးတော့လာတဲ့အတွက်သူ့ရဲ့လုပ်ပုံကံပုံလေးအဲသူ့ရဲ့ငကိုတဲလန့်ကိုအရန်ကောင်းပါတယ် professional အရန်ဆန်ပါတယ်အတွက်လို့ဆိုတော့သူနဲ့သူတွေ့ပြီးတော့ပြောဆောင်ရခြင်းပါပဲအမှတ်ရလေးအဆောပါပဲအခုဒီအရှိမသူတီဇာသဘောမျိုးလေးနဲ့ပြထားလေးတော့ရှိပါတယ်။ဟုတ်ပြီလေဒီဘက်ကကျွန်တော်စီရဆိုလို့ချင်းဟာတာမှာဆိုရင်တကယ်ကိုဆရာကြီးဖြစ်တယ်။ဟိုကောင်မလေးကကျတော့လေဟိုဘက်သူတို့နိုင်ငံမှာလာသူကအခုမှစပြီးတော့တက်သစာကျူးစားနေတဲ့ကောင်မလေးသူတို့ညောင်ရအပြည့်ကတော့အကြည့်ပါလေရှိလို့လေကောင်းတယ်ရည်နေရကျွန်တော်ဆိုရှုပ်ပြန်ပါလေ။ဟုတ်ပြီနဲ့အမှတ်အဲ့လိုဖြစ်လို့ကျွန်တော်နဲ့လည်းအမှတ်ရအများရှိပါတယ်။